လောကမှာစားစရာတောက်စရာအဝတ်အစားကောင်းပြီဆိုတဲ့အရာတွေဟာဒါနရှိတဲ့ပုဂ္ဂိုလ်စီစုပြုံရောက်သွားတယ်တဲ့ဒါနမရှိတဲ့ပုဂ္ဂိုလ်စီကတော့ရှားပါနေမှာပဲအမြဲတမ်းဒါလည်းတတိထားစရာကောင်းတယ်နော်တတိထားစရာကောင်းတယ်တချို့ကြတော့စားစရာတွေပြည့်ဝပြီးမကုံနိုင်တော့အောင်ပေါ်ပါတယ်ဆိုတဲ့နေရာမှာဒီမဲ့ပင်လယ်ထဲမှာမိုးရွာတယ်လို့ပဲရေရှိတဲ့နေရာမိုးရွာတယ်လို့ပဲဒါတွေကအကြောင်းမဲ့ဖြစ်တာမဟုတ်ဘူးအလားတူဖြစ်တာမဟုတ်ဘူးဒါနကောင်းမှုရှိတဲ့ပုဂ္ဂိုလ်စီမှာပစ္စည်းဥစ္စာတွေဆိုတာစုပြုံရောက်လာစမြဲပဲဒါသူဌာနရဲ့ကောင်းမှုအေးဒါနကောင်းမှုမရှိဘူးဆိုလို့ရှိရင်သူများပေါ်သလောက်သူ့မှာရှားနေတတ်တယ်ဒါနမရှိလို့ရှိရင်ဒီလိုဆိုလို့တယ်နောက်ဆုံးမှာဒါနမလုပ်ယုံညမကဒါနရဲ့ဆန့်ကျင်ဘက်ဖြစ်တဲ့မစ္စရိယသူများပေးတာကန္နာတောင်မှနှမျိုးဝန်တိုတယ်ဆိုတဲ့မစ္စရိယတရားလွှမ်းမိုးပြီးမလှူရအောင်မတားရအောင်တားမြစ်ပိတ်ပင်တတ်တဲ့ပုဂ္ဂိုလ်မျိုးဆိုလို့ရှိရင်ဒီတဲ့ဆိုးတဲ့အခြေအနေတစ်ခုရောက်သွားဒီတဲ့ဆိုးတဲ့အခြေအနေတစ်ခုသူ့လက်ရောက်ရင်စားပွဲတောက်ပွဲတွေပျောက်သွားတယ်သူ့နားရောက်ရင်ကောင်းလို့ရရတွေအကုန်ပျောက်သွားတယ်အဲ့ဒါလောက်ထိအောင်မကောင်းတဲ့အကုသိုလ်ကလည်းအကျိုးပေးတတ်တယ်ပေါ့ပုံညာစေပုရိသောကိယတာကုသိုလ်ကောင်းမှုလုပ်ပါတဲ့ဒါဖြင့်လုပ်ပြီးဆိုရင်ရောအဲ့ဒီကုသိုလ်ကောင်းမှုလုပ်ပြီးဆိုရင်ကိယတာနံပုဏ္ဏပုဏ္ဏချိန်ချိန်ထပ်ထပ်လုပ်ကုသိုလ်ကောင်းမှုလုပ်မယ်ဆိုရင်အချိန်ချိန်လုပ်တခါလေးနဲ့ဂျင်းတ်မနေနဲ့ဘာဖြစ်လို့အချိန်ချိန်လုပ်ခိုင်းတာတော့ဆိုရင်ကောင်းကျိုးချမ်းသာတွေရစေခြင်းလို့လူကလည်းကောင်းကျိုးချမ်းသာတွေရခြင်းဒါကြောင့်မို့ကုသိုလ်လုပ်တယ်ဆိုအချိန်ချင်းထပ်ထပ်တော့ကောင်းတဲ့လုပ်ဆိုတာထပ်ထပ်လုပ်ဖို့လိုအပ်တယ်ဒါကြောင့်မို့မြတ်စွာဘုရားကတမ္မိဆန္ဒံဂိရာထကုသိုလ်လုပ်ဖို့အတွက်စိတ်ဆန္ဒကိုမွေးထားပါအဲ့ဒီမွေးထားမှကုသိုလ်ဆိုတာဖြစ်တယ်လို့ဒီလိုဟောအဲ့ဒီဖြစ်ပေါ်လာတဲ့ကုသိုလ်တရားတင်ညိတတတက္ကံဟောတိတင်စအာရာယခိစ္စတိကိုယ်စိတ်ထဲမှာဖြစ်တဲ့အရာဟာကိုယ်နဲ့သက်ဆိုင်ကိုယ်စားလိုက်တဲ့အစားအစာဟာကိုယ်နဲ့မတဲ့ရင်လည်းကိုယ်ပဲတဲ့လို့ရှိရင်လည်းကိုယ်ပဲအကျိုးပြုမှာပဲဖြစ်တယ်ထို့တူပဲကိုယ်စိတ်နှလုံးထဲမှာဖြစ်ပေါ်သွားတဲ့သဘာဝတရားတစ်ခုဟာကောင်းကျိုးချမ်းသာပေးရင်လည်းကိုယ်ပေးမှာပဲဆိုးကျိုးပေးရင်လည်းကိုယ်ပဲပေးမှာပဲဒါကြောင့်ဒါကိုဆွလို့တာတင်ညိတတတက္ကံဟောတိကိုယ်ဟာဖြစ်သွားတယ်နော်ကိုယ်တဏ္ဍာမှာဖြစ်လိုက်တဲ့သဘာဝတရားတစ်ခုဟာကိုယ်ဟာဖြစ်သွားတယ်ကိုယ်ဟာဖြစ်သွားရင်ဘဝခရီးထွက်တဲ့အခါမှာတင်စအာရာယခိစ္စတိအဲ့ဒါကိုပဲယူသွားရမှာဖြစ်တယ်ဟောတင်စအာရာယခိစ္စတိပုံညာနိပရလောကသမိန်ပဋိဋ္ဌာဟောတိပါဏိအဲ့ဒီမှာကုသိုလ်ကောင်းမှုတွေများများလုပ်သွားမယ်ဆိုရင်တော့တမလွန်လောကခရီးမှာကိုယ့်အတွက်အားကိုးစရာဖြစ်မှာပါဒီဘဝမှာဆိုရင်အားကိုးဖို့ရအမေရှိတယ်အဖေရှိတယ်ဆွေတွေမျိုးတွေရှိတယ်ကိုရှာဝေစုဆောင်းထားတဲ့ပစ္စည်းတွေရှိတယ်အထိုက်အတဲ့နေရာအားကိုးရတမလွန်ဘဝသွားပြီဆိုရင်ဒါတွေကအကုန်ထားခဲ့တာဒါတွေထားပြီးတယောက်တည်းသွားရမှာအားကိုးစရာမရှိဘူးအဲ့ဒီအားကိုးစရာဆိုတာကုသိုလ်ကောင်း